Ok bà, alo mình là bà nó, đi nè bà nó. Nhi mai ye, nhi mai lên ye, nhi mai ở đây mày lưu lại. Yêu dấu, mấy sao bé bé đi không chị? Nhi mai nhi mai gái đâu bà nó. Thế cho về lô, khó bà đấy, nhi mai gù đi lô thu xa cam hồn nè. Sư sơ mò, si bà ye nè, mấy sao bé đấy đủ gà đó, nhi mai ye áp lại. Cú sơ lô xì mò nó, bà nhà đủ nè, là dây ngủ nghe, tất là ổ, tất tao nhà xin đi đế, đi đá đi. Cô bùi phương ngồi chết đấy chị, đi nè đâu bà nó. Nhi mai gái đó, đi gà mấy sơ lô bà nó, sư sơ mò mà, kì xì, mưu xa, phân nạ ổ sư chị đấy. ไอ้หนูมีปิสิลีเรียวะเนาะไม่สรุปดิเบลูมิวต้องยามมาเลยชิต้องสวยพี่จะเข้ามาเลยวะเนาะเบลูมิวอโจยาละดิชิมาเลยสิเราวะเนาะญาติเนี่ยดิเนี่ยอแหนไงเลยวะลาพี่โดมาเปียวๆไปมาพี่ได้ชิแล้วจะชูดอตุลียาวะเนาะเอปิสิลีมาเนาะเซซะงอมาปิสิมิวซาคนะอุซูชิเดซะซะงอกะท้องไล่เดท้องกงปิสิไดงอวะเนาะเสี่ยวมีกูไรงานนี่พี่โดมาจีชูซะชอบไปหาพี่ได้จ้ะวะเนาะซะซะงอกะหนูมีท้องกงปิสิลีไม่สรุป เป็นลูกพี่ซีนิโอเลยดิบตรงเสื้อพี่โดมาเนาะยาละเนี่ยเป็นลูกมิวยาละเลยดิยาพี่โดมาเป็นลูกมิวชอบมองหน้าป้อมเลยสุดาวะเนาะยี่มันนี่เนี่ยดิเนี่ยลาพี่โดมาเปรียบๆไปมาที่ได้ชิ่งเป็นแค่มาอุ้งส่งเนี่ยวะเนาะยี่มันนี่เนี่ยดิสุดสมองละทุเรศเลยดิอีอัตตาลิสิดิเนี่ยวะเนาะยี่มันนี่เนี่ยไม่ใช่เป็นแบบชิ่งดิอัตตาลิสิอาจจะรู้ชิ่งวะเนาะยี่มันรู้ดิวะเนาะขนาดกูมาบูรีวะเนาะบูรีพี่ตาลียาเยนาลีเปรียบวะเนาะ บุรีพิจารณาอย่างนั้นเลยเจ้าบ่เนาะบุรีพิจารณาอย่างนั้นพิจารณาเป็นยังไงบ้างเจ้าเนี่ยอาตาลิสิลีเวชิดเดชินี่อาตาลิสิลีเวชิดเนาะไม่ใช่รู้เนี่ยอ่ะยี่สิบวันเนาะยี่มันต้องใช้ตอนในตัวรู้ชิมเนาะอาตาลิสิลีเวชิดเดชินี่อาตาลิสิลีเวชิดเนาะไม่ใช่รู้ที่ไทยมาเนาะที่รู้มิวรู้ปงจานจ้าเราบูปงจานเนาะน้ำมิวชิดเดชินี่ไม่ใช่รู้มาจากเนาะยี่มันเนี่ยอันนี้เนี่ยเรียกเปรียบเปรียบพิจารณาที่รู้มิวเอ เดี๋ยวเบ้ก็ดีเอเมลี่หาสูตรชิมเนาะยี่ชูสับยาลีเวพี่เดชินี่ยี่ชูสับยาโก้ไม่ใช่รู้ต้องใช้แม่สูตรชิมเนาะยี่มาเราตีเนี่ยก็เป็นเหมือนมันแม่ขนาดกูมาช่วยเด็กเข้าไปยอมมาเนาะเป็นดีดีอะไรกว่าเนาะปูมาเด็กก็ตัวดีอะไรอยู่ไม่ใช่รู้เนี่ยดีสับสมองอ่ะทุลุใจเด็กดียี่ชูสับยาลีเวต้องใช้เนี่ยวะเนาะเอ๊ะตายยี่เล่ดีเกี่ยวกับแม่พี่รู้สิมเนาะดี สมองอ่ะดียี่ชูสับยาดีหาสูตรชิมเนาะให้มันฟ้าเลยอย่างนี้มันก็ไม่เนาะยี่ชูเรื่องยามาเลยอย่างนี้มันมาหัวใจเดียวมาตายอยู่เลยคือเสียงเหมือนป้าสีได้ชิแต่ยังไม่ว่าเนาะไม่สรุปดีดิสสมองอ่ะดียี่ชูสับยาเลยเลยต้องใช้เนี่ยดีตาเรื่องสีเลยต้องใช้เนี่ยบ่เนาะวิ่งมือดีเลยยามาพี่ได้ชิไม่สรุปติดทายามาบ่เนาะเบ้ก็ไม่อยากดีหาดียี่ชูสับยาเนาะมามาเจ้าเลยเนาะเบ้ก็สักดีไม่อยากดีก็รอดียี่ชูสับยาพี่ได้ชิ ยี่เบงอ๋อผิวยาวยาจ้าเนาะอาจารย์ลิซี่พี่เด่นเนาะมามาจ้าเลยอ่ะเปรียบยาไปด่าเนาะผู้คนนะดูสายอะไรดูเยอะสุดเลยอาจารย์ก็เลยยี่ชูสับยาเลยเนี่ยตาลิซี่ดีเว็บพี่เด่นชิอ่าน้องแค่พอเนาะไม่สุดเลยวะเนาะอ่าดีชุบละดีเนี่ยยี่มันดีเนี่ยไม่ใช่เป๊ะไม่ใช่อ่าดีชุบละดีหาสุดเลยสิมโนยี่มันดูดิเนี่ยนะซาตานี่เดี๋ยววะเนาะซาตานี่มาสิตาดีสุดละ ชิ้นไหนเนี่ยชิ้นข้าเจ้าลูกชิ้นวะเนาะเดี๋ยวมาเตะอะไรบ้างเลยลูกชิ้นชิ้นไหนชิ้นไหนนะพี่เด็กเด็กวะเนาะมิสุรุริวะเนาะที่ชุบละหาสูตรชิ้นแค่มาวะเนาะมาเที่ยวเตะลีบานเลยชิ้นไอ้เที่ยวเตะลีรัวเนาะมิสุรุนี่เนี่ยวะเนาะชิ้นวะเนาะในสิงกูต้าตงนี่เย่เย่มาวะเนาะแต่ในกูจะเที่ยวแค่สิ่งเดียวแค่มาสูตรชิ้นนี่มาเราจะขาดเราเที่ยวลีบานเลยชิ้นไอ้จะขาดเราเที่ยวลีเดียววะเนาะมิสุรุดีเนี่ยในใจกูต้าตงเนี
နေတဲ့ဘာလို့ရတာလဲဆိုတော့ဘာလို့ဒီမှာဆက်ပြီးတော့ပြောပြမယ်မျက်နှာအစီပြန်တဲ့လူတွေပေါ့နော်တကယ်ဟိုမှာမျက်နှာအစီပြန်တဲ့လူတွေမျက်နှာစိတ်တော့ဒီမှာတို့ဒီမျက်နှာမှာဆိုလို့ရှိရင်အမဲဆက်ပြပါလေရှိနေတဲ့သူတွေကိုကိုမမတွေတို့ပေါ့နော်မိစုတွေနဲ့ဒီကျေဘူးလေးနဲ့တွေ့ပြီးတော့မှမျက်နှာကိုလည်းပေါင်းပြင်လို့ရတယ်ရှင်ဒါကတော့ပေါ့နော်ဒီမှာတို့အဲဒီချက်ကအမှုထုတ်လေးနဲ့ဒီကျေဘူးလေးနဲ့ဟိုမိစုတွေတို့ပေါ့ရောရောမျက်နှာရှိတဲ့အစိတ်တောက်တွေကိုလည်းထုတ်လို့ရတယ်ရှင်ဒီမျိုးလေးကိုလည်းမိစလို့နေနဲ့ကိုနေစင်တောက်ကြုံနေရေထဲမှာထဲတောက်ပြီးတော့မှနော်ခန္ဓာကိုယ်ထဲမှာရှိတဲ့အစိတ်တောက်တွေကိုဖြည့်စီပြီးတော့မှနော်ရေကိုခန္ဓာကိုယ်ကိုပေါ်ပါလန်းဆန်းစီတာဖြစ်တဲ့ရှင်ဒါအရင်ကမှကောင်းတဲ့ဒီချိုပလက်လေးပဲရှိတယ်နော်တင်ချာလေးကြည့်ထားမယ်နော်မိစလို့တွေနောက်ကြလို့ရှင်ဝယ်သုံးတဲ့ခါကြောက်ရှင်ဘယ်လိုမျိုးသုံးရမှာလဲဆိုတော့ညာညီမနေနဲ့ပြောပြပေးတာပါနော်အာညီမဒီဥစ္စာလေးကကြာတော့ညီမတို့ရှားသောင်းချေကိုခေါ်တယ်ပေါ့နော်ဒီဒီရှားသောင်းချေကကြာတော့မင်းဘယ်လိုမျိုးသုံးမလဲဆိုလို့ရှိရင်တော့အဲကောင်းစားချေဆုံးသုံးရရတယ်ရှင်ဘယ်လိုမျိုးလဲဆိုတော့ညီမတို့တွေဒီ
မနက်မီးပူချောင်းတော့အင်ရှင်မရတော့ဘောနော်အဲလဲမီးပူတာတွေပြီးလို့ရှင်ညီမတို့မီးပူတာတဲ့အခါမှာအပူတွေပါတယ်ထိခိုက်တာဆိုလို့ရှင်လဲဒီရှားဆောင်ခြေလေးကိုတုံးလို့ရတယ်ဘောနော်အမျိုးသားတိုင်းအတွက်လဲဘောနော်ညီမတို့ခြေအနေနဲ့လဲတုံးလို့ရတယ်ရှင်အမျိုးသမီးတွေလဲတုံးလို့ရတယ်အမျိုးသားတွေလဲတုံးလို့ရတယ်အရေးကြီးတဲ့တစ်ခုကဘောနော်ဒီခြေကိုမိတ်ဆွေတို့ဘောနော်ကိုယ့်ရဲ့မျက်နှာမှာလဲလိမ
ဒီရှားသောင်းချယ်လေးကိုကိုယ့်ရဲ့မျက်နှာမှာလဲပြီးတော့အဲ့ဒါမျိုးပဲဖြစ်ဖြစ်ရှားသောင်းချယ်လေးလဲပြီးတော့မိခလေးလေးဆိုရင်လည်းမိကလေးနာပဲဖြစ်ဖြစ်အရာနမှာအဆင်ပြေတဲ့ရှားသောင်းချယ်လေးပဲဖြစ်တယ်ရှင်။ဒါတော့ပေါ့နော်ညီမတို့အမ်မိဘူတွေပါတယ်ပေါ့နော်အဘူတွေပါတယ်အမ်ဖြစ်မိတဲ့ခါလေးပေါ့နော်ညီမတို့ခိခိုင်မိတဲ့ခါတိုင်းမှာလေမိဆွေတို့အနေနဲ့အရာနမှာသုံးဆွဲလို့ကောင်းတယ်ဒီရှားသောင်းချယ်လေးပဲဖြစ်တယ်ရှင်။နောက်ခုအကြမ်းပါနော်မိဆွေတို့ပေါ့နော်အင်ရှင်မတွေလည်းတောင်းလို့ရတယ်အင်ရှင်ကြီးတွေလည်းတောင်းလို့ရတယ်ဒီရေချိုးဒီအမ်မိဒီဟောအုပ်စုထဲကပေါ့နော်ဒီအုပ်စုထဲကဆိုလို့ရှိရင်ပေါ့နော်ညီမကတော့ဒါကတော့အဝိရှော်ရေလေးပဲဖြစ်တယ်ချင်းအဝိရှော်ရေဘူးရဆိုလို့ရှိရင်တော့လေဒီလေမော်ရောင်လေးပေါ့နော်မိဆွေတို့ပေါ့နော်ကိုနေတိုင်းတုံးအဲဝင့်နေတဲ့အဝိစားလေးပေါ့နော်ဒီစစ်စစ်မောင်းထလွှတ်လိုက်တဲ့ဒီစက်ပြရေလေးရဆိုလို့ရှိရင်အမြတ်ဖာလည်းအရန်နဲ့မှကောင်းတယ်ဒီလိုရှိရင်ပေါ့နော်ညီမတို့ဒီစက်ပြရေလေးကိုနဲ့ကိုယ့်ရဲ့အဝိစာလေးကိုပေါ့နော်ငါးမိနစ်လောက်စိတ်ထားပြီးတော့မှနော်မိတ်ဆွေတို့တွေအဝိလျှော်တဲ့ခါမှလည်းဟိုအင်းအားအားတကြီးထည့်ပြီးတော့မှနော်အဝိတွေကိုလျှော်ပြမလို့ပဲနေနော်ဂျီဖတ်အားလည်းအရင်ကမှကောင်းတဲ့အဝိလျှော်စက်ပြာကြီးလေးပဲဖြစ်ပါလေ။ဟိုနောက်ထပ်တစ်ခုကတော့ပေါ့နော်ညီမတို့မနေ့တိုင်းပေါ့နော်မနေ့စာစားတဲ့ခါမှပေါ့နော်လူတတော်များများကလက်ဖြစ်ရေကော်ဖီတို့ဟာလည်းတောက်ကြတယ်ပေါ့နော်။အခုဆိုလို့ရှိရင်ပေါ့နော်ဆက်ဆက်ပေါ်မှာထုတ်လိုက်ရတဲ့ဒီကော်ဖီအစရောက်ဘူးလေးဟာဆိုလို့ရှိရင်ပေါ့နော်။အရင်ကမှတောက်လို့ကောင်းတယ်ရှင်။ဒီအချိုအစိတ်မကြိုက်တဲ့သူတွေတော့ပေါ့နော်လုံးဝအချိုကြီးမဟုတ်ပဲနေပါတော့ညီမတို့တကယ်ကိုအနေတော်လေးပါတောက်လို့လည်းအရန်နဲ့မကောင်းနဲ့ဒီကော်ဖီကိုတောက်ချင်ပြင်မိတ်ဆွေတို့ပါနော်ဇက်ကြောတက်တာလေးပြီးလို့ရှိရင်ညံရိုးထိုးတာလေးဆိုလို့ရှိရင်ပေါ့နော်ဒီကော်ဖီလေးနေ့တိုင်းပုံမှန်လေးတောက်မယ်ဆိုလို့ရှိရင်ပေါ့နော်ညီမတို့ညံရိုးထိုးတာလေးပြီးလို့ရှိရင်ဇက်ကြောတက်တာလေးပါပြတ်တော့အရန်နဲ့မကောင်းတဲ့ကော်ဖီလေးပဲဖြစ်တဲ့အချိန်ဈေးနှုန်းလည်းမကြည့်ဘူး100ဘတ်ဝင်ကြည့်နေတယ်ပေါ့နော်မိတ်ဆွေတို့လေးဆက်ဆက်မောမှဝင်ရောက်လောက်ကပြီးတော့မှနော်ဒီလိုမျိုးကော်ဖီကောင်းလေးကိုလည်းတောက်ခွင့်ရမယ်ဆိုလို့ရှိရင်မကောင်းပါဘူး။ရှင်အရင်ကတည်းကကောင်းတဲ့ကော်ဖီလေးပဲဖြစ်တယ်နော်။အားဒါကတော့မစ္စတိုကတော့အချိန်ပြည့်တောက်သုံးလို့ရတယ်။အဲမစ္စတိုတောက်ချင်တဲ့အချိန်ဇက်ကြောလေးပါတက်တဲ့ချိန်မြေယိုးထိုးတဲ့အချိန်တွေဆိုလို့ရှိရင်ပေါ့နော်။မနေ့တည်းမနေ့တိုင်းမိုးလင်းလာလို့ရှိရင်အဲစိတ်မလန်းစမ်းနာတွေပါတယ်ဆိုမှရှိတယ်ဆိုလို့ရှိရင်ဒီကော်ဖီလေးမစ္စတိုလေးပေါ့နော်တောက်သုံးလို့လည်းရပါတယ်နော်။အဲနောက်ထပ်မှာဆိုလို့ရှိရင်ပေါ့နော်။အဲမစ္စတိုရဲ့ဒီခါလေးကြည့်ပါမယ်နော်။အဲဒီရလို့ခေါ်တယ်ပေါ့နော်ဒီရဟာဆိုလို့ရှိရင်ပေါ့နော်ညီမတို့တွေအယိုးခွဲစိတ်ကုသဘူးတဲ့သူတွေပေါ့နော်အယိုးခွဲစိတ်ကုသဘူးတဲ့သူတွေပြီးလို့ရှိရင်ညီမတို့တွေဒီအယိုးစစ်ကျမ်းမာရေးမကောင်းတဲ့သူတွေပေါ့နော်အမိပါတဲ့အဲ့ကြီးလာတဲ့ခါကျရင်အယိုးစစ်တွေမကောင်းတဲ့ခါကျလို့ရှိရင်ပေါ့နော်မိဆွေတို့ရဲ့မိဖတွေပေါ့နော်ဒီဟာအယိုးအားစေးလေးပေါ့နော်ဝယ်တိုက်တုံးလို့ရပါလေရှင်မိဆွေတို့ကိုယ်တိုင်လည်းတော့ဝယ်တုံးလို့ရတယ်ရှင်ဒီဟာဆိုလို့ရှိရင်ပေါ့နော်အရင်ကမှစေးပုံစံမျိုးမဟုတ်ဘူးနော်သူကဖြော်ရည်တဲ့ပုံစံမျိုးပဲရှင်အရင်ကမှလည်းတောက်လို့လည်းကောင်းတယ်ပြီးလို့ရှိရင်ညီမတို့အယူအစ်ကိုလည်းတကယ်ကိုမှခိုင်မာစေတယ်ရှင်ခွဲဆက်ဘူးတဲ့သူတွေအတွက်လည်းအဆင်ပြေတဲ့ဆရာဝန်ကိုယ်တိုင်ကြီးစုဆောက်ရှောက်ပြီးတော့မှတရားရဘယ်တော့ထုတ်လုပ်ပေးထားတာဖြစ်တော့မှနော်အရင်ကမှအဆင်ပြေတယ်ရှင်ဒါတော့ပေါ့နော်အဒီညာလို့ခေါ်တဲ့အယူအစ်လေးပဲဖြစ်တယ်ရှင်မိတ်ဆွေတို့လည်းဘူးကိုတတိချာလေးမှတ်ထားမယ်နော်အဲမေတ္တာပြီးတော့မှအဝေသုံးကြပါလို့ဒီမှာနေမယ်ပြောရှင်းပါလေအာနောက်ဆုံးတော့ကတော့အရန်မကောင်းတဲ့ SOD နဲ့ညီမနေမယ်ပြန်ဆက်ပေးမယ်ရှင်ဒီ SOD ဟာဆိုလို့ရှင်ပါတော့ညီမတို့ဆက်ဆက်မောအရန်မနံပါတ်ကြီးတဲ့စီတမျိုးပဲဖြစ်တယ်ရှင်မိစုလို့ပါတော့ SOD ကိုမိစုလို့စောက်သုံးမယ်ဆိုလို့ရှိရင်ဘလို့ရားလက်မျိုးတွေရမှာလေဆိုတော့ပါတော့ SOD ကိုတောက်သုံးခြင်းဖြစ်ပါတော့အသက်50လို့ဆိုလို့ရှိရင်30လောက်တော့မှခင်ကောင်းထင်သွားလိုက်မယ်ရှင်အာနောက်ပြီးတော့ကတော့ဒီ SOD ဟာဆိုလို့ရှိရင်လူကြီးလူငယ်မရွေးသုံးဆွဲလို့ရတယ်ရှင် SOD မှာဆိုလို့ရှိရင်ပေါ့နော်ညီမတို့အသေးငံမောင်120နဲ့ထုံးလုပ်ပေးထားတာဖြစ်တယ်ရှင်မိတ်ဆွေတို့ပေါ့နော်တနည်းကိုအသေးငံမျိုး5မျိုး6မျိုးတော့စားနိုင်လို့လားရှင်မစားနိုင်ဘူးနော်အသေးငံမျိုးပေါင်း120နဲ့အမ်ဖော်ဆက်ထုံးလုပ်ပေးထားတာဖြစ်တယ်ပေါ့တော့ပေါ့နော်အသားရည်အတွက်လည်းတကယ်ကိုမှကြီးလင်းစုပ်ပြေးစေပြီးတော့မှပေါ့နော်အယူအစ်စ်တွေလည်းခိုင်မာစေတဲ့ကိုသွင်းသားစီးတဲ့သူတိုင်းတောက်တုံးလို့လည်းရတယ်ရှင်ဒါကောဆက်ဆက်မောမအရင်ကမှနာမည်ကြီးတဲ့ SOD design ကိုလည်းခေါ်တယ်ရှင်အာနောက်ထပ်ပေါ့နော်နောက်ထပ်မိတ်ဆွေတို့တွေပေါ့နော်မိုးလင်းကနေမိုးချုံသုံးဆဲနေရတဲ့ PC လေးနဲ့အထပ်ပြီးတော့မိတ်ဆက်ပေးမယ်ရှင်
ဒီပြည်စီလေးကတော့သွားတိုက်စီလေးပဲဖြစ်တယ်ရှင်မိတ်ဆွေတွေဒီသွားတိုက်ကြလာရှင်သွားတိုက်တော့เนาะတောင်းတိုက်တဲ့သူတွေကမရှိပါဘူးဒီသွားတိုက်စီလေးရဲ့ဆက်ဆက်မောမှာဆိုလို့ရှင်တရားပဲဝင်ကျင်နှောင်းလေးနဲ့ပဲညီမတို့တွေကတော့ဝယ်တုံရတဲ့ဒီသွားတိုက်စီကိုတုံးဆွဲမယ်ဆိုလို့ရှင်မနော်မိတ်ဆွေတွေကတော့သွားနေပတ်သက်တဲ့ဝေဒနာတွေသွားကြတာသွားကျင်တာသွားတခုံးနာတာဆိုလို့ရှင်မနော်ညီမတို့
ตัวสมอลทนได้ดีตอได้สีเหลืองสูงชิ้นปูจีนสักชิ้นเลยลงว่ามีชีวิตชิ้นอายันเนี่ยมาต้องรู้กันเลยตอได้สีเหลืองจะมีเวทพิบายเนาะอ่านะนั่นก็คู่กันแล้วเนาะอ่ามาดูดีวะเนาะยาวจ้าลีต้องเมนคลีต้องเลยยาเดียวเนาะแต่เขาเนาะเมนคลีต้องเมนคลีต้องจะเราดีอยู่ยาวบุกบ่อยเลยเนี่ยวะเนาะดีพิซซี่ลีอาร์เนาะใจมีดาวลูกคอร์ดชิ้นมาดูเลยชุกกูรีวะเนาะใจมันนานยาวละนานนะบ่อยู่มาดีพินาตอเลยสิเช็ดได้เลยเนาะ ทีนี้เราจะสาวิโดมาเนาะเราว่าเซบูเซียมหรือเราบุเซเซมอมาเขาเราไปทานได้ที่ใจนิ่งเจ้าลีฮัสบิชิมอเนาะอันนี้มันต้องมุกกลางชิ้นมาเลยอันนี้มาจ่ายเลยอันนั้นเลยจะเต็มเต็มเลยเนี่ยบอเนาะอ่ะยี่ใจนิ่งเจ้าลีต้องเซมิสุชิเนี่ยโกโก้เรียนด้วยเลยบอเนาะอ่ะใจมวยดีใจมาบอเนาะอันนั้นช่วยเลยเราว่าไม่ใช่บุปผาดีดีอะไรเลยกินเซบิโดมาเนาะเกี่ยวกับมาเก้าเนี่ยดีใจนิ่งเจ้าลีแบบที่เดชอ่ะ มันในการในพิธีมาจะใช้ใช้มาเลยนะมีสูตรชิมอ่ะเนาะนั่นเสร็จเลยนายเลยเนาะอันนั้นสูตรเลยเนาะมาทดสอบดูสิถ้าเราอายันมาก่อนเนี่ยอ่ะใช้ในดาวเลยไหมที่ไปเลยอ่ะเขาจะบอกเนาะเอ๊ะนักสมาร์ทเนาะที่มาบอกเนาะที่แพงเลยที่ผู้ปกครองไปดีอาสูตรชิมเนาะแล้วก็เนาะเอ๊ะอยากจะเลยต้องไปพิธีเนาะคุณน้ากันอันนี้บุญยาเราไม่เคยโดนเนาะที่ยาสูตรชิมอ่ะเนาะได้เลยอยากจะเลยต้อง ต้องรู้อายันมาเก่าเนี่ยบุรีเว็บพี่เด็กเนาะด่าเราที่มาดูใช้เลยสี่เว็บพี่เด็กวะเนาะอ่ะที่มาสรุปชิมวะเนาะกองโชยีวะเนาะที่กองโชยีอาสรุปชิมวะเนาะบ่าวดีพี่เด็กตัวดีวะเนาะบุตรตีชาติมันเนาะเดี๋ยวมากองโชยีอาสรุปชิมวะเนาะที่มาดูดีกองมาบ่าวดีพี่ได้ดีวะเนาะพี่ดูชิมจะกองอุ้ยพี่อาญาญาณดีด้วยวะเนาะอายันมาต้องรู้เก่าเนี่ยกองโชยีตัวมีเว็บพี่เด็ก ถ้าเราสักเส้นมาอายันเนี่ยมาเราไม่จีเรกองโชยีดีไปวะเนาะไม่ใช่เลยวะเนาะดีกองโชยีดูแลต้องใช้เนี่ยวิ่งวิ่งดีแล้วจะไหนพี่น้องมาพันยี่หรือยังเนาะแต่อายันมาก่อนเนี่ยกองโชยีวะเนาะอ่ะถ้าเราจะมาอายันเนี่ยมาใจเด็ดตาลิสีดีไปพี่เด็กจีตาลิสีอาจจะยิ่งนิจเจอร์ฟรีเนี่ยวะเนาะนิจเจอร์ฟรีเนี่ยเขาลงไปทาร์ดพี่เด็กจีนี่มาเราอภิเษกเลยวะเนาะนิลลังดานิบาลีพี่มาเลยผู้จำรู้ด้วยเนี่ย ตายอีกเดียวเลยวะเนาะเด็กเก็บมาสูบีสีบีดออกมาเนาะอายันเนี่ยมาต้องมุกเอาเนี่ยตาลิ้นสีลิเวฟที่เด็กชิจูบิโอจูบิโอดีเลยต้องยาดูดูกูดีเลยต้องยาเลยเนาะแล้วก็รอสักเส้นหมอนเขาลงไปหาเนี่ยนี่จับเป็นตาลิ้นสีลิเวฟที่เด็กชิที่ตาลิ้นสีอาจจะชะลาดูสูบีมาเนาะมารู้ที่ที่แต่งงานหรือวะเนาะอ่ะที่ใครแต่งงานหรือบารีด้วยก็เลยวะเนาะอายันยูหรือบารีชี้เด็กดูดีด้วยเลยวะเนาะอายันเนี่ยมาสิบีเด็ก ที่ตาลิ้นสีเลยไปพี่เด็กชิขณะกูมาแต่งงานยาวเพื่อนสูบีสูบีชิมอ่ะเนาะที่ตาลิ้นสีเลยวะเนาะซึ่งจะมีเงี้ยดีชิต้องจะต้องเป็นสูบีชิอันนั้นยูดีเลยเจ้าสีพี่ดอมอ่ะเนาะตาอยู่เลยเด็กเก๋กูมาวิปัสสุกีสีพี่ดอมอ่ะเนาะเด็กเก๋กูมาต้องรู้ก่อนเนี่ยตาลิ้นสีเลยไปพี่เด็กชิอ่ะอ่าดาวารวะเนาะที่อยู่มีรูปเจ้าวะเนาะอันนี้มาต้องรู้ก่อนเนี่ยอ่ะคลิป ดาวมิงเคลดอมจีซีเลยไปพี่เด็กชิดดาวมิวต์มีได้แบบว่าเนาะตีนั้นเขาลงไปทาร์ดพี่เด็กชิมิวต์มีได้เป็นว่าเนาะแต่เอ็มก้อนเนี่ยมิวต์มีด้วยพี่เด็กชิมว่าเนาะเอ็นนองเดย์มิงเคลดีแบบว่าเนาะเอ็นนองเดย์เยอะเอ็นนองไม่ใช่แล้วมิวต์มีเยอะต้องตรงยาวไปเลยชิดแล้วเจ้าเราว่าเนาะไอ้เจ้าเล่าเจ้าเราเป็นมิวต์เลยเหรอที่มิงเคลดีเนี่ยมิงเคลดีว่าเนาะที่มารู้เรื่องดาราได้ชิมมาเนาะแค่มิงเคลดีได้บ่เนาะจำได้ยินใส่พี่ช
ม่เชื่อเนี่ยบ่เนาะแม่งคลีตีตันตองเนาะอย่าจาลีตองไม่เอาเนาะแม่งคลีตีตันตองเนี่ยเสียงกูไรก็มาเนาะเตชาจิซาซาโคโลไปหาละพี่เดบ่เนาะไอ้นองเตยนี่แหละบ่เนาะตะเก้ก็เสร็จเจนน้ำมูชื่อเสียไปแล้วมาပြပြတိုင်းလည်းပြပြတွေလည်းပေါ့နော်ညီမတို့ဒီစက်အိမ်မကောင်းတဲ့အမျိုးသမီးတွေကလည်းသုံးဆွဲလို့ရတဲ့အမျိုးသမီးသုံးပစ္စည်းတွေပဲဖြစ်တဲ့ချင်းညီမဆိုလို့ရှိရင်တော့ဆေးကပ်ပေါ့နော်ဆေးပေါ့နော်အဲ့ဒီဆေးကိုမင်းတို့လည်းနေပို့နားတိုင်းပေါ့နော်အဲ့ရဝင်ကနေဆိုလို့ရှိရင်တစ်နေ့တစ်လုံးတောက်သုံးမယ်ဆိုလို့ရှိရင်ပေါ့နော်အဲကလေးလိုချင်တဲ့အမျိုးသမီးများအတွက်လည်းကလေးရမယ်ပြီးတော့မှနော်တအိမ်သားမကောင်းတဲ့မင်းကလေးတွေလည်းအဆင်ပြေပြီးတော့မှနော်ဒီအိမ်အောင်ရှိတဲ့အမျိုးသမီးတွေဆိုလို့ရှိရင်လည်းပေါ့နော်ဒီဓမ္မဒါလာချိန်မှာပေါ့နော်ခ
ဒီပစ္စည်းကကြတော့ဘယ်လိုမျိုးသုံးရမှာလဲဆိုတော့ညီမတို့မျက်နှာမှာလင်းရတာဖြစ်တယ်ရှင်ဘယ်လိုမျိုးလင်းရဆိုတော့
အဲ့ငါဆယ်လောက်ရှိတဲ့ပြည်သူမမတွေ35လောက်ဆိုလို့ရှိရင်ပေါ့နော်အသက်20နှစ်ဆက်နှစ်နှစ်အရွယ်လောက်တော့မှပြန်ပြီးတော့မှရောက်သွားစင်တယ်ဆေးဘူးလေးပဲဖြစ်တယ်နော်ဒီဆေးဘူးလေးကိုနေ့တိုင်းပေါ့နော်ကိုမျက်နှာမှာမိကတိပါလေးလိမ့်ပြီဆိုလို့ရှိရင်ဒီကောင်လေးနဲ့လိမ့်ပြီးတော့မှတော့မိဆွေတို့တွေမျက်နှာကိုတင်းတင်းညင်းနေပေါ့နော်မျက်နှာမှာအသက်ကြီးလို့ဒီမျက်နှာအသားကြီးတွေတွန့်လာတာ
ဒီကောင်မနော်ညီမတို့တွေတကယ်ဟိုမှာအသက်20ပြည့်ပြီမမတွေပြန်ပြီးတော့ဖြစ်သွားနိုင်တဲ့ဒီဆေးဘူးလာကြတော့ဘူးကြီးလည်းရှိတယ်ဘူးသေးလည်းရှိရနော်ဒါကတော့ဘူးသေးလေးပဲဖြစ်ပါတယ်ဒါကလည်းမဲဆွေတို့ပေါ့နော်ဆက်ဆက်မမဝင်ရောက်လုပ်ကင်လာပြီဆိုလို့ရှိရင်ပေါ့နော်ဒီဟာလေးဆိုလို့ရှိရင်ညီမတို့မိတ်ကပ်မလင်းခင်ပါလေဒီကောင်လေးကိုလင်းပြီးတော့မှနော်မိတ်ကလင်းလို့လေရတယ်လို့ညအဲ
마떠먹고내세부리베피바래신아호개바나온탑이로마나고마니네나회피시리네와나탑이로마메세비메신다가로로로커레나호개바다자로벨로묘떠와마네수로바나니마로리뜨니고뜨로마나메수로리네포구만떠떠메수로시모나자아이안에마너엄마맨냐마까운데두개껴봐너아이안에마떠오고까운데세이리베피대신시야위고랑가봐너지슈샥샥비로마털로비하라봐너떠오야라래아이안에마신비래미술로니네봐너맨냐마까운데두개봐너하나하나미루에레두개껴봐너이플로세이리고드니드러우포칸리떠오까미술로시봐너맨냐니래까운라비로마너미술로리이세이리고예시포칸떠오마메두개미술로니네위위래피양메술로시마까운라시아이안에마까운데ဒီလိုပဲဖြစ်တယ်เนาะအဲနောက်ထပ်ပေါ့နော်ညီမနေနဲ့မျက်လုံးအားနေတဲ့သူတွေပေါ့နော်မျက်စိအားသေးလေးနဲ့ဘူးလေးကိုတည်တည်ချာချာမှတ်ထားမယ်เนาะမျက်စိအားသေးလေးနဲ့မိတ်ဆက်ပေးမယ်ရှင်ဒီမျက်စိအားသေးလေးဟာဆိုလို့ရှင်လဲပေါ့နော်ညီမတို့ဒီမျက်စိဖုံးကြည့်ညာလို့ပေါ့နော်မျက်စိမှာအမျက်ရည်ဘူးကြီးကြားတက်တာလေးပြီးလို့ရှင်ပေါ့နော်ညီမတို့ဒီမွေးရပါမျက်စိအားနေတဲ့သူတွေတက်ပေါ့နော်မိစုလို့နေနဲ့ဒီမျက်စိအားသေးလေးကိုတစ်နေ့တစ်လုံးပုံမှန်တောက်သုံးခြင်းမျိုးပေါ့နော်မျက်စိလည်းအားကောင်းလာမယ်ပြီးလို့ရှိရင်ပေါ့နော်ဒီမျက်လုံးနဲ့ပတ်သက်တဲ့မျက်ရည်ဘူးတွေဘာတွေကြားလာတတ်လဲပေါ့နော်အရင်ကမှတောက်လို့ကောင်းတယ်မျက်လုံးကြိုက်တာတွေတက်လဲအဆင်ပြေတယ်မျက်လုံးထိခိုက်ထားတဲ့သူတွေတက်လဲပေါ့နော်တောက်သုံးလို့ရတယ်ဒါပေမဲ့တစ်ခုတိထားမှာပေါ့နော်ဒီမျက်လုံးအားဆေးရဆိုလို့ရှိရင်ပေါ့နော်မျက်စိခွဲစိတ်ထားတဲ့သူတွေတော့ပေါ့နော်တောက်သုံးလို့တော့အဆင်မပြေဘူးပေါ့နော်ဒါကြောင့်မို့မျက်လုံးခွဲစိတ်ခုတယ်ဆိုလို့ရှိရင်တော့ဒီဆေးလေးကိုမတောက်သုံးပါနဲ့ဒါပေမဲ့မျက်လုံးတွဲပေါ့နော်အထိခိုက်တရားရထားတာလေပြီးလို့ရှိရင်ညီမတို့တွေမျက်စိအားမကောင်းတဲ့သူတွေအတွက်ပေါ့နော်တောက်တုံးကိုကောင်းတဲ့မျက်စိအားစီလေးပဲဖြစ်တယ်ရှင်။အော်ဒါကတော့ဆိုလို့ရှိရင်နောက်ထပ်ပေါ့နော်အရန်နှမကောင်းတဲ့ဒါအရေကျော်နဲ့အရေကျော်တွေနဲ့ပတ်သက်တဲ့ပေါ့နော်စီလေးပဲဖြစ်တယ်ရှင်။အရန်နှမကိုပေါ့နော်အရန်နှမငါအသက်ကြီးနေပြီးငါမလှတော့ဘူးအရေကျော်သွန့်နေတဲ့သူတွေတော့ပေါ့နော်အရေအကြောင်းအတွက်ပေါ့နော်အရန်နှမတောက်တုံးသိမ့်တဲ့စီလေးပဲဖြစ်တယ်ရှင်။အားဆိုလို့ရှိရင်ပေါ့နော်မိတ်ဆွေတွေတည်တည်ချာလေးဒီဖာလေးကိုမှတ်ထားမယ်နော်ဒီဟာဆိုလို့ရှိရင်ပေါ့နော်အငါအသက်ကြီးနေပြီငေါမျက်နှာတွေမလှတော့ဘူးအရင်ကျော်တွေဒီလေဝင်းကျော်တွေပါလေတွန့်နေတဲ့သူတွေတော့ပေါ့နော်အသက်ကြီးတွေတွေ့ပေါ့နော်တောက်သုံးသိမ့်နဲ့အာပြပြိုတို့လည်းတောက်လို့ရတယ်ကိုကိုတို့လည်းတောက်လို့ရတယ်ဦးတော်တို့လည်းတောက်လို့ရတယ်အရင်ကျော်နဲ့ပတ်သက်တဲ့ဒီစေဘူးလေးပဲဖြစ်တယ်ရှင်အားလည်းပေါ့နော်မိတ်ဆွေတွေနဲ့တစ်နေ့တစ်လုံးပုံမှန်လေးတောက်သုံးလို့လည်းရတယ်ရှင်စစ်စစ်မောမဆိုလို့ရှိရင် PC အုပ်စုကခဏအုပ်စုပဲဒါပေမဲ့ PC တွေကတော့အများကြီးရှိတယ်ရှင်မိတ်ဆွေတို့နဲ့တင့်တော်မဲ့ကိုယ့်အတွက်ပေါ့နော်ကိုလိုအပ်တဲ့ PC လေးတွေကိုအများကြီးဝယ်ယူသုံးစွဲလို့ရတယ်ရှင် PC မျိုးပေါင်း60ကျော်တောင်မှရှိတယ်เนาะအရင်ကမှကောင်းတဲ့ကုမ္ပဏီတစ်ခုကနေပြီးတော့မှဒီဆောက်ဆရာဝန်ကိုယ်တိုင်ကလည်းပေါ့နော်စီမံခေါ်ဆက်ထုတ်လုပ်ပေးထားတာဖြစ်တယ်ပေါ့နော်အရင်ကမှသုံးလို့ကောင်းတယ်เนาะစီပါလေးတွေလည်းဖြစ်တယ်ရှင်ဒါကအရင်ကမှသုံးလို့ကောင်းတယ်เนาะဘူးလေးဘူးကိုတည်တည်ချာမှတ်ထားမယ်เนาะကိုကအသက်ကြီးနေလို့အနုပြိုရှင်နဲ့အစနှစ်ဆထပ်ပေါ်တော့ပို့ပြီးတော့မှလှချင်တဲ့ကိုကိုမမတွေတက်လို့ပါတော့သုံးဆဲလို့ရတဲ့အရေးပြစီလေးပဲဖြစ်တယ်ရှင်ဒီထဲမှာဝါနေတဲ့သူတွေစီလာရှင်ပင်ပင်ပပလေးနဲ့လှချင်တဲ့ကိုကိုမမတွေတက်ပေါ်တော့အရင်ကမှသုံးလို့ကောင်းတယ်ဒါကတော့ fight to me လို့ခေါ်တယ်ရှင်ဒါမှဆိုလို့ရှိရင်ပေါ့နော်အသီးနှံနဲ့ထုတ်လုပ်ပေးထားတာဖြစ်တယ်ပေါ့နော်ဘေးထွက်ဆိုးကျိုးလည်းလုံးဝမရှိဘူးရှင်မိဆိုလို့ပေါ့နော်ဒီ fight to win လေးမှာအဲမှဆိုလို့ရှိရင်ညီမတို့တစ်ခါတော့ပေါ့နော်အထုပ်ငယ်လေးတွေပါတယ်ရှင်အဲ့ဒါပေါ့နော်မိဆိုလို့နေဖန်ခွက်လေးနဲ့ကိုယ်တောက်တုံးနေရရေးတောက်နေတဲ့ဖန်ခွက်နဲ့ပဲမိဆိုလို့နေဖြော်ပြီးတော့မှနော်
ตองตองไล่อยู่เลยสรุปสิตองตองมีတော့มาชิ้นไหนสรุปสิอซอนจ้ะพี่ရှင်ဘယ်လိုမျိုးซ้ําจ้ะတာလဲဆိုတော့ဘာเนาะနေ့စဉ်ညီမတို့စားတုံးလိုက်တဲ့စားတောက်တွေထဲမှာညီမတို့မသိနိုင်တဲ့စိတ်တောက်တွေအစီဆိုတာရှိတယ်ရှင်ဒီဖိုက်တိုဝိတ်ကိုတောက်တုံးညီမျိုးညီမတို့ဥထဲမှာဥလမ်းเจ้าမှာရှိတဲ့ရော့ဒီဘယ်လိုမျိုးလဲဆိုတော့ဥလမ်းเจ้าမှာရှိတဲ့အစိတ်အတောက်တွေအစီတွေဘာเนาะဖယ်ပြောက်ပေး
ရှင် နောက် ပြီးတော့ မှာ เนาะ win win မှာ ਨੇ သူတွေ ဆိုလို့ရှိရင် လည်း miss win နေ တော့ เนาะ ဒီ fido dpp လေးကို ပေါ့ เนาะ 15 ရက် ခေါက်တော့ ဒါမှမဟုတ် လည်း တစ်ပတ် ခေါက်တော့ ပေါ့ เนาะ miss win နေ ဒီ fido dpp လေးကို တစ်နေ့ တစ်ထောက်လောက် တောက်သုံးမယ် ဆိုလို့ရှိရင် ပေါ့ เนาะ win လဲ မှန် ပြီးတော့ မှာ ပေါ့ เนาะ ခန္ဓာကိုယ်လည်း တေးသွယ် ပြီးတော့ မှာ လှပစေမှာ ဖြစ်တယ် ရှင် ဒီလိုဆိုကြို လုံးဝ မရှိဘူး ရှင် အသက်ကြီးလည်း တောက်လို့ရတယ် အသက်ငယ်လည်း တောက်လို့ရတယ် ရှင် ဒီပစ္စည်းတွေကိုပေါ့နော်ဒီစေမားတွေကိုဆိုလို့ရှိရင်ပေါ့နော်ညီမတို့ဒေါက်တာစစ်ထဝီကိုယ်တိုင်ကပေါ့နော်တေချာစီမံခန့်ခွဲပြီးတော့မှသူကိုယ်တိုင်ကြီးစုဆောက်ရှောက်ပြီးမှထုတ်လုပ်ပေးထားတာဖြစ်တဲ့အတွက်ပေါ့နော်မိတ်ဆွေတို့တတ်ဖို့ရမှာဘေးရွှေဆိုလို့လုံးဝမရှိဘူးညီမကိုယ်တိုင်လည်းတရားရရနော်အားမခံပါနဲ့ရှင်နောက်ထပ်ပစ္စည်းလေးကတော့ဒီထက်မှလှရှင်တဲ့သူတွေပါလားရှင် လှရှင်တာပေါ့နော်လူတိုင်းကလှတာမှာကြိုက်တဲ့ကိုကိုတွေလည်းချောရှင်လို့မမတွေလည်းလှရှင်နေရှင်ဒါကတော့မျက်နှာသေးစက်ပြလေးပဲဖြစ်တယ်ရှင်မိတ်ဆွေတို့ပေါ့နော်မျက်နှာမှာတင်းနှိပ်တွေဖြစ်နေလို့ပြီးလို့ရှင်ဝတ်ချန်လေးစားဝတ်ချန်လေးပေါက်နေလို့စိတ်ညစ်နေလားရှင်စိတ်ညစ်စရာမလိုဘူးနော်ဆက်ဆက်မောမှာမိတ်ဆွေတို့ဒီနေ့ဝင်ရောက်လောက်ကင်နေပြီဆိုရင်ဆက်ဆက်မောကထုတ်လုပ်ပေးထားတဲ့ဒီ
ဒီနာမှာလေချွေးပေါက်တွေလည်းကျဲတယ်ရှင်ချွေးပေါက်ကျွေးပြီးချွေးတွေလည်းခဏခဏထွက်တယ်ဒါပေမဲ့ညီမစစ်စစ်မောမှာဝင်ရောက်လောက်ကန်ပြီးတော့မှာနော်စစ်စစ်မောကထုတ်လို့လိုက်တယ်ဒီမျက်နှာပြည့်စေးလေးကိုပြောင်းတော့ရင်လည်းအခုဆိုရင်မျက်နှာမှာလည်းဝက်ချန်နေပြီရှိတော့ဘူးပတ်စံတွေလည်းအများကြီးပြန်ရနေပြီဆိုရင်ဒီကမိတ်ဆွေတို့တွေရောညီမတို့မျိုးပြောင်းတော့ရင်လည်းဝင်ဝင်တွေပြန်ရမယ်ဆိုရင
ဒီနေ့ဟန်တိစပြလေးကိုလည်းမိဆွေတို့တွေတရားမပြောစံတုံးကြည့်ပါနော်။ဒါကတော့ညီမတို့ရေချိုးနဲ့လေတုံးရတယ်ညလေတုံးရတယ်ပေါ့နော်။မိဆွေတို့ရေချိုးတိုင်းကိုယ့်ရဲ့မျက်နှာကိုမျက်နှာသိရင်လည်းဒါမိဆွေတို့ဒီပတ်စံကျင်ရမယ်ဆိုရင်တော့မကောင်းဘူးလားရှင်။အရင်ကမှကောင်းတယ်ညီနှစ်သိလေးပဲဖြစ်တယ်နော်။နောက်ထည့်ပါနော်။မိဆွေတို့တွေဒီမှာဆိုလို့ရှိရင်စပင်ရှိတဲ့နန်းစံနဲ့မမတွေကိုချစ်တ
မျိုးတို့ဆိုလို့ရှိမှာเนาะပြိုတွေနားသွားလို့ရှိရင်အဲပြိုမနေကိတ်ရင်မကြောက်ဘူးလားရှင်ကြောက်တာပေါ့နော်ဒါပေမဲ့မိတ်ဆွေတွေဒီနေ့ကစပြီးလုံးဝစိတ်ပူစရာမလိုတော့ဘူးဆက်ဆက်မောမှာဆိုလို့ရှိရင်ဆရာဝန်ကိုယ်တိုင်ကမှเนาะတရားရတယ်เนาะကြီးစုဆောက်ရှောက်ပြီးထုတ်လုပ်ပေးထားတဲ့ဒီဒါဟာဆိုလို့ရှိမှာเนาะဒါကတော့ညီမတို့နားမဖက်တဲ့လက်ပစ္စည်းပေါ့နော်ဒါကတော့လဟောင်းအရင်ထဲမှာတောင်းလို့ကောင်းတယ်ခေါင်းလျှော်ရည်လေးပဲဖြစ်တယ်ရှင်ဒါဆိုလို့ရှိရင်မိတ်ဆွေတွေကကိုယ့်ရဲ့စန္ဒားကိုလည်းနှာပစေပြီးတော့မှပက်စံတွေလည်းပြန်ရမယ်ပြပြိုတွေလည်းဝိုင်းပြီးတော့မှကိုကိုတွေလည်းချစ်မယ်ဆိုလို့ရှိရင်မိတ်ဆွေတွေဆက်ဆက်မောင်ကထုတ်လို့ထားတဲ့ဒီခေါင်းလျှော်ရည်လေးကိုနော်မိတ်ဆွေတွေဒီနေ့ကစပြီးတော့မှတောင်းကြည့်ပါနော်အဲခေါင်းလျှော်ရည်ဆိုလို့ရှိရင်လည်းအရင်ထဲမှာတောင်းလို့ကောင်းတယ်နော်အပူချင်းဆက်ရှင်လည်းလုံးဝမရှိပဲနဲ့မြှုပ်ထွက်အားလည်းအရင်ကမှကောင်းပြီးတော့မှနော်။သပင်ကျွတ်ချင်းကိုလည်းကာကွယ်ပြီးတော့မှဆောက်ရှောက်ပေးတာဖြစ်တယ်ရှင်။သပင်သပင်ပေါ့နော်။တချို့တော့မျိုးသမီးတွေဆိုလို့ရှိရင်လည်းခေါင်းလျှော်ရည်ပေါ့နော်။ကိုစမ်းသုံးဒီစမ်းသုံးနဲ့သပင်နဲ့တအားကျွတ်တယ်ရှင်။ဒါပေမဲ့ဒီနေ့ဆိုလို့ရှိရင်စိတ်ပူစရာမလိုတော့ဘူးနော်။ဆရာဝန်ကိုယ်တိုင်ကြီးစုဆောက်ရှောက်ပေးပြီးထုတ်လုပ်ပေးထားတာဖြစ်တဲ့အတွက်သပင်ကျွတ်အားကိုလည်းနည်းပါးစေပြီးတော့မှနော်။သပင်တွေလည်းကောင်းပြီးတော့မှပက်ဆန်တွေလည်းအများကြီးပြန်ရမယ်ဆိုလို့ရှိရင်မိတ်ဆွေတို့ပြောင်းမတော့ဘူးလားရှင်။ကြောင်းတော့မှာပေါ့ဒါကတော့ဆက်ဆက်မောကထုတ်လုပ်ပေးထားတဲ့သပင်ခေါင်းလျှော်ရည်လေးပဲဖြစ်တယ်ရှင်စမ်းတော့ကြည့်နော်အဲနောက်ထပ်ပေါ့နော်ဝိတ်ကြချင်တဲ့သူတွေတော့ပေါ့နော်ဖိုက်တိုဗီဟာဆိုလို့ရှိရင်လည်းဒါကဖျော်ရည်တဘောမျိုးနဲ့ဒါရည်နဲ့ဖျော်တောက်ရတာဖြစ်တယ်အလုံးရှုံလို့မဖျော်တောက်ချင်ဘူးဆိုတဲ့သူတွေတက်ပေါ့နော်အရင်ကမှအဆင်ပြေတဲ့ဆေးလေးလေးရှိတယ်ရှင်ဒါကြောင့်ပေါ့နော်ပြီးဆိုလို့ဒီမင်းစားတော့ပြီးတော့မှနော်ဒီဆေးလေးကိုနှစ်နာရီချားပြီးတော့မှဒီဆေးလေးကိုမိတ်ဆွေတို့တစ်နေ့တစ်လုံးပုံမှန်တောက်သွားမယ်ဆိုရင်ဒါဖြင့်တက်တောက်ခါစားခဏတော့ဝင်းထဲမှာခဏလေးပူနေလိမ့်မယ်ရှင်ဘာဖြစ်လို့လဲဆိုတော့ဆေးရဲ့အာနိသင်ကအစိတ်တောက်တွေကိုသူကဖြေချပေးနေတယ်တော့ပေါ့နော်အစီအစိတ်တောက်တွေကိုဖြေစီပြီးတော့မှနော်အရင်ထဲမှာတောက်လို့ကောင်းတယ်ဒါဝေးကြတယ်ဝတဲ့ကိုကိုတွေဘီယာပိုက်ဘီယာတောက်တဲ့ကိုကိုတွေစီလာရှင်
ကိုမမတွေပြောပါနော်အရင်ကမှအစဉ်ပြေတဲ့ဒါတော့ဝေးချတယ်စီလီပဲဖြစ်တယ်ရှင်ဒီကဒီမှဆိုလို့ရှိရင်စေးလုံးလေးတွေပါတယ်တနည်းကိုတစ်လုံးပုံမှန်တောက်သွားရင်းနဲ့ဘီယာတောက်မှန်တော့မသိရပဲနဲ့ခနာကိုကိုပေါ့နော်တကယ်ကိုမှအန်ထောင်ထောင်မောင်းမောင်းနဲ့ပေါ့နော်ဘိုက်လည်းမရွှဲဘူးအဝတ်စားဝေးရတာလည်းအရင်ကမှအစဉ်ပြေမယ်ရှင်ဒါကြောင့်မို့ကိုကိုမမတွေပေါ့နော်ဒီနေ့ကစပြီးတော့မှစစ်စစ်မောင်းကထုတ်လိုက်တဲ့ဒီဝေးချတဲ့စေးလေးကိုလည်းတောက်သွင်းရင်းနဲ့မိဆွေတို့တွေဝင်ငွေတွေပြန်ရမှာဖြစ်ပါတယ်ရှင်အရင်ကမှကောင်းတဲ့စီလီပဲနော်နောက်ထပ်ပါနော်မွေးမွေးလေးမှကြိုက်တယ်ဆိုရင်မမတွေပြောပါနော်ဆက်ဆက်မောကနီးလီဟုံးအုပ်စုထဲမှာဆိုလို့ရှိရင်အင်းကြီးအမွေးစီလေးပဲဖြစ်တယ်ရှင်ဒါကဆိုလို့ရှိရင်ပါနော်မိဆွေတို့တွေပါနော်ညီမတို့အဝိတ်တွေအဝိတ်စားချော်ပြီးတဲ့ခါမှာကိုယ့်ရဲ့အင်းကြီးလေးကိုမွေးမွေးလေးကြိုက်တယ်ဆိုတဲ့သူတွေတော့ပါနော်အရင်ကမှသုံးရတာအဆင်ပြေတဲ့အင်းကြီးအမွေးစီလေးပဲဖြစ်တယ်ရှင်ဘေးနာကူကိုရဖြစ်သွားမယ်ဆိုလို့မွေးပြီးတော့နော်ကိုယ့်ရဲ့နောက်မှာတန်းလန်းတန်းလန်းနဲ့တော့လိုင်းလာမှာဖြစ်တယ်နော်ဒါကအရင်ကမှသုံးလို့ကောင်းတဲ့အင်ကြီးအမွေးစီလေးပဲဖြစ်တယ်ရှင်အင်ကြီးတွေချော်ပြီးတော့9မိနစ်လောက်ဒီအင်အမွေးစီလေးနဲ့စိန်ထားပြီးတော့မိတ်ဆွေတွေအင်ကြီးတွေကိုလှမ်းတဲ့ညမှာလည်းအင်ကြီးတွေကြည်မွတာမျိုးလုံးဝမရှိဘူးနော်အပြင်ကထုတ်လွှတ်လိုက်တဲ့အင်ကြီးအမွေးစီလေးနဲ့လည်းလုံးဝမတူဘူးရှင်အင်ကြီးမှဆိုလို့ရှင်လည်းအမွေးနှံကအကြကြီးဆွဲပြီးတော့မှနော်တကယ်ကိုမှတော့လို့ကောင်းတဲ့အင်ကြီးအမွေးစီလေးပဲဖြစ်တယ်ရှင်အနားကလည်းတင်းတင်းလေးနော်အညာအနားလည်းအရန်ကြီးမပြင်းတာဖြစ်တဲ့အတွက်ပေါ့နော်အရန်ကမှတော့လို့ကောင်းတဲ့ဒီမန်စတာမော်ကထောလို့လိုက်တဲ့အင်ကြီးအမွေးစီလေးပဲဖြစ်တယ်ရှင်ဟိုးနောက်ဆုံးပေါ့နော်ဒီထက်မှအိမ်အောင်ရှင်ကိုကိုမမတွေပါလာရှင်ပါမှာပေါ့နော်ဒါဆိုလို့ရှင်နော်ညီမတို့ main ကလေးတွေအတွက်ဒီတန်းထောလို့ပြထားတဲ့ main ကလေးသုံးပစ္စည်းလေးတွေပဲဖြစ်ပါတယ်ရှင်ဒီစေးဟာဆိုလို့ရှိရင်ပေါ့နော်ခုနကတော့ဂျင်ညာပေးပြီဒါပေမဲ့ထည့်ပြီးတော့ဂျင်ညာပေးမယ်ရှင်ဒီစေးကိုညီမတို့ပြပြတွေလည်းတောက်လို့ရတယ်လို့အိမ်အောင်တဲ့အမျိုးသမီးတွေလည်းတောက်သုံးလို့ရပါတယ်ရှင်ဒီဟာဒီစေးရဲ့ရလဟဆိုလို့ရှိရင်ပေါ့နော်ညီမတို့ main ကလေးတွေပေါ့နော်ပြပြတွေဆိုလို့ရှိရင်လည်းညီမတို့လဆင်ဖြစ်ပေါ်လာတယ်ပေါ့နော်ညီမတို့ဓမ္မတာလဆင်မှညီမတို့ခံစားရတဲ့ဝေဒနာတွေပေါ့နော်ကြိုက်ခဲခြင်းတွေပြီးလို့ရှိရင်ညီမတို့ထုံကျင်တာတွေအတွက်လည်းပေါ့နော်အရန်ကမှအစဉ်ပြေတဲ့ညီမတို့ဒီစေးလေးပဲဖြစ်တယ်ရှင်ဒီစေးကိုပေါ့နော်မိတ်ဆွေတို့အနေနဲ့တစ်နေ့ကိုတစ်လုံးပေါ့နော်ပုံမှန်လေးတောက်သုံးအောင်ခြင်းအားဖြစ်ပေါ့နော်ဒီပြိုတွေလည်းဒီထက်ကပို့ပြီးတော့မှလှမ်းစေပြီးတော့ပေါ့နော်ကြိုက်ခဲခြင်းဝေဒနာတွေလည်းပျောက်ကင်းမှာဖြစ်ပါလိမ့်ရှင်နောက်ပြီးတော့ပေါ့နော်အိမ်အောင်ရှင်အမျိုးသမီးတိုင်းအတွက်ပေါ့နော်ကိုကိုတွေအရန်လေးမှကြိုက်မဲ့စေးလေးပဲဖြစ်တယ်ရှင်ဒီစေးကိုတောက်သုံးခြင်းပဲပေါ့နော်အိမ်အောင်တွေဆိုလို့ရှိရင်လည်းစိတ်ကျေနပ်မှုရှိစေပြီးတော့မှပြီးလို့ရှိရင်မျိုးကလေးလိုချင်တဲ့ main ကလေးတွေပြောလိုက်ပါတော့တိုက်အိမ်အားစေးလည်းဖြစ်ပါလေရှင်ကလေးကိုလည်းအမြန်ရစေတာဖြစ်တယ်ရှင်ဒါကြောင့်မို့ပါတော့ဒီထက်မှကြည့်ရှုနေတဲ့မိတ်ဆွေတွေပေါ့နော်အမျိုးသမီးတွေဆိုရင်ကလေးမရတဲ့မမတွေပြီးလို့ရှိရင်ပြပြတွေဆိုလို့ရှိရင်လည်းကြိုက်ခဲခြင်းဝေဒနာကိုခံစားရတာဖြစ်တဲ့အတွက်ဆက်ဆက်မောမောဝင်ရောက်လောက်ကင်လာပြီးဆိုလို့ရှိရင်မိတ်ဆွေတို့တွေဒီစေးလေးကိုလည်းတုံဆွဲကြည့်ပါရှင်အရင်ကမှတောက်လို့ကောင်းတယ်နော်ပြပြတွေပေါ့နော်နေ့စဉ်အိတ်ခါနေ့တစ်နေ့တစ်လုံးတောက်တုံးမယ်ဆိုလို့ရှိရင်ပြပြတွေလည်းဝင်ငွေတွေရပြီးတော့မှဒီရဲ့စေးအနည်းတင်တိုင်းမိတ်ဆွေတို့လည်းပါနော်တင်းတင်းကြီးလေးနဲ့ပြပြပြီးတော့မှလှစေမှာဖြစ်ပါလေရှင်ဒါကတော့ main ကလေးတောင်းဒီသားပစ္စည်းလေးပဲဖြစ်တယ်နော်ယောက်ျားလေးတောင်းလို့မရဘူးနော်ဒါမှမဟုတ်စိတ်ကူစရာမလိုဘူးရှင်ကိုကိုတွေအတွက်ဒီသားထောက်လို့ပြထားတဲ့ဒီမှာဒီစေးလေးနဲ့မိပြီးတော့မိဆက်ပေးမယ်ရှင်ပြပြတွေတောင်းလို့မရဘူးနော်ဒီစရာကြတော့ကိုကိုတွေအတွက်ပါနော်အားပစ္စည်းရဲ့ကိုကိုတွေအတွက်တောက်တုံးသေးနဲ့စေးလေးလည်းဖြစ်တယ်ရှင်ဒါကြောင့်မို့ဒါဆိုလို့ရှိရင်အိမ်အောင်တွေအတွက်အရင်ကမှကောင်းတဲ့စေးလေးပဲဖြစ်တယ်ရှင်အိမ်အောင်မရှိတဲ့ကိုကိုတွေအတွက်ချာဘယ်လိုမျိုးအသုံးဝင်လဲဆိုတော့ကိုကိုတွေဒါလေးကိုတောက်တော့မယ်ဆိုလို့ရှိရင်ကြိုက်ခဲခြင်းဝေဒနာတွေကိုမှပျောက်ရင်းစေပြီးတော့မှပေါ့နော်ဒီစေးလေးကိုတောက်တော့ခြင်းဖြစ်ခန္ဓာကိုယ်လည်းအားကောင်းပြီးတော့မှနော်ထောင်တော်မုံမုံနဲ့အရင်ကမှအဆင်ပြေတဲ့စေးလေးပဲဖြစ်တယ်ရှင်ဒါလိုပေါ့နော်အိမ်အောင်ရှင်အမျိုးသားတွေလည်းတောက်တော့ရသလိုအိမ်အောင်ရှိတဲ့ကိုကိုတွေလည်းတောက်တော့ရတဲ့စီလေးပဲဖြစ်တယ်ရှင်စေဝါးတွေယူရဲ့ကျညာပေးနေတာမဟုတ်ဘူးเนาะဒီထဲမှာတောင်သူလေဓမ္မသားသမီးတွေလည်းပါမယ်ရှင်ဒါကတော့ညီမတို့ဘူသေးလေးနဲ့ပဲညီမကျညာပေးမယ်ရှင်ဒါကတော့ပါเนาะညီမတို့ဆက်ဆက်မောကထုတ်လုပ်ပေးထားတဲ့အပင်အားစေးလေးပဲဖြစ်တယ်ရှင်အပင်အားစေးဟာဆိုလို့ရှိရင်เนาะညီမတို့ဒီကဘာစိမ်းဟောင်လေးဖြစ်တယ်เนาะမိတ်ဆွေတို့ပေါ့เนาะတောင်သူလေဓမ္မသားသမီးတွေပါလားရှင်ညီမတို့တွေကတော့တောင်းလေရလုတ်လာတာနှစ်လေအရန်ကြာနေပြီလေရတွေမဖြစ်ထုံဘူးစိတ်ညစ်နေတဲ့သူတွေတက်အရန်ကမှအဆင်ပြေတဲ့တောင်းလူလေသမားတို့အပြင်အားစေးလေးပဲဖြစ်တယ်ရှင်ဒီအပြင်အားစေးလေးတွေကတော့ညီမတို့တွေနဲ့ရန်အကတ်တက်ပေါ့နော်ညီမတို့အပြင်စပြီး9ရက်ဆိုလို့ရှိရင်သူစေးရဲ့ဘယ်လိုမျိုးသုံးဆွဲရမယ်ဆိုတာသူရဲ့စေးညွန်ပါပြီးသားပါရှင်စေးညွန်တိုင်းမှာမိတ်ဆွေတွေသုံးဆွဲနေ
ကိုယ့်ရဲ့လက်ရာတွေလက်ဖြစ်ထုံပြီးတော့မှမြေကြီးမှာရွှေ့သိပြီးတော့မှဒီကမိတ်ဆွေတို့တွေလည်းဝင်ဝင်တွေပြန်ရမယ်ဆိုပြီးမကောင်းလားရှင်အရန်ထဲမှာကောင်းတယ်ဒါကတော့အပင်အားစေးလေးပဲဖြစ်တယ်ရှင် စပန်းဆက်ပြိုးတဲ့သူတွေအတွက်ပေါ့နော်ဒီနေ့ကြီးရဲ့အပင်ဆက်ပြိုးတဲ့သူတွေအတွက်အရန်ထဲမှာအစီအပြေသေးတယ်ရှင်ပြီးလို့ရှိရင်တောင်ရံဆက်ပြိုးတဲ့ဖရဲတို့ညီမတို့ဒီပေါ့နော်အသေးနံဆက်ပြိုးတဲ့သူတွေအတွက်အရန်ထဲမှာအစီအပြေသေးတယ်နောက်ထပ်အသီးအားစေးလေးတစ်ခုနဲ့မိတ်ဆက်ပေးမယ်ရှင်ဒီအသီးအားစေးဟာဆိုလို့ရှိရင်ပေါ့နော်ညီမတို့ဒီငွေရုပ်ညီမတို့အသေးနံတွေပေါ့နော်အားလုံးဒ
ဒီအဒီအားစေးလေးကိုတုံးဆဲပါဒီနှမျိုးကိုအတုံးဆဲနဲ့မိတ်ဆွေတို့စားတော့စေးဝါးတွေပါမှတုံးဆဲကြမလို့တော့ဘူးเนาะဆဲဆဲမောကထွက်လို့လိုက်တယ်အပင်အားစေးနဲ့အဒီအားစေးလိုမိတ်ဆွေတို့နှစ်ခုတုံးရုံပါပဲရှင်ဒါဆိုရင်မိတ်ဆွေတွေရဲ့မြင်ကြီးမှလည်းရွှေသွေးပြီးတော့မှအတင်းနန်တွေလည်းဖြစ်ထုံးမယ်မိတ်ဆွေတို့လည်းဝင်ငွေရမယ်ဆိုလို့ရှိရင်မကောင်းတာရှိအရင်ထဲမှာကောင်းတယ်အပင်အားစေ
ni mai ye bi ba de ko ma no da pe tong pi lo ma mai sui lo ko aku lo myo la pi lo ma pyan le pi lo ma mya wi pi da phit de shin a da so lo shin mo no ayan na ma bu le ka lo te te le be a ni te ya no ayan na ma kaung di phak ma kun sa le ko ko ri pa la shin pa da bo nyama myo ta ye tor tor mya mya kun sa de no da mae a pyo ma nya kun sa da ma chai bu အဲ့မှာလုံးဝစိတ်ကြည်စရာမလိုဘူးเนาะကိုကိုတို့တွေဒီညစပြီးကိုစပြီးတော့မှဒီဆက်ဆက်မော်ကထုတ်လိုက်တဲ့ဒီဆေးလေးကိုမိတ်ဆွေတို့နော်ကိုယ့်ရဲ့ကြက်မှအဖျားနာပြီးဆိုကိုကြိုးတွေလည်းကျွတ်စေပြီးတော့မှနော်ပြပြိုတွေနဲ့စကားပြောတဲ့ခါမှာဗဇက်ကအရန်နဲ့မှပွေးကြပြီးတော့မှနော်အဆင်ပြေစေတယ်ဒါဘုရင်ဖျားနဲ့ဆေးရည်ဘုရင်လေးပဲဖြစ်တယ်ရှင်ဘုရင်လေးနဲ့ပွေးမယ်ပြပြိုမလေးလည်
nara. Mesuru de polo chine pisi lele bo mesuru de inia ni sa bi doma. Ne ya le piang doi ne mesuru de pisi kang le tong ya me se se mo ma tolu le de tok kong pisi dai bo se ya we kurai na chi chu sao sao pi ta ra pi de de bo no. A ya ne ma sin bi bi doma mesuru de wing we le piang ya me shin.ပြီးလို့ရှိရင်ဒီလို product ကောင်းနေကိုလည်းမိဆွေတို့တွေတုံးဆွဲခွင့်ရပြီးတော့ဝင်ငွေတွေလည်းပြန်ရမယ်ကျန်ကျန်မှမှချမ်းချမ်းသာသာနဲ့ကိုချရတဲ့ကိုရဲ့မိသားစုနဲ့လည်းအချိန်အကြာကြီးနေရမယ်ဆိုရင်မိဆွေတို့တွေဒီနေ့ကစပြီးဆက်ဆက်မောကထုတ်ကုန်ပစ္စည်းတွေဘယ်လိုမျိုးတုံးရမှာလဲအာလိတင်ကဘယ်လိုမျိုးရှိတာလဲဆိုတာကိုညီမနေနဲ့မျှော်ပေးလို့တော့ဒီနေ့တော့မျှော်ပေးတဲ့အစီအစဉ်ဒီမှာပြီးဆုံးပါပြီရှင်အားလုံးပဲမင်္ဂလာပါရှင်